ကျွန်တော်က self love တမမလို့အရာရာတက်ကိုပိုချစ်ပါတယ်ပြောရရင်ကျွန်တော်ရဲ့နှကမ်းပေးနာကမဲ့လေးကိုချစ်တယ်အော်တိုဝေဘီဖြစ်နေတဲ့စပင်လေးတွေကိုလည်းချစ်တယ်စသည်ကျွန်တော်ကိုကျွန်တော်ပေးတဲ့ဂရီးကလည်းဘယ်လောက်ပဲဆိုးသွမ်းနေကြာရှုံးနေကျွန်တော်ကိုကျွန်တော်ပြန်လာရှာမယ်ဆိုတာပါပဲကျွန်တော်စိတ်ကိုတနည်းနည်းနဲ့ဒုက္ခပေးလာပြီဆိုရင်လေဘယ်လောက်ပဲကောင်းနေကျွန်တော်ရှောင်ပါတယ်သူတို့ကလူကောင်းသူကောင်းတွေပဲဖြစ်ပါလိမ့်မယ်အဲ့ဒါကျွန်တော်နဲ့မဆိုင်ပါဘူးဆိုတဲ့ဆရာကြီးရေးစော်ရဲ့ကြပြတွေကလိုမျိုးပေါ့ဥပမာဂိမ်းတစ်ခုဆွဲလန်းမိသွားရင် level တစ်ခုသတ်မှတ်လိုက်ပြီးအဲ့ level ရောက်တာနဲ့အဲ့ဒီ application ကိုဖျက်ပစ်လိုက်ပြီးသားပဲကျွန်တော်ကိုတငယ်ချင်းတယောက်ကနေလဲအတ္တကြီးတာပဲလို့ပြောဘူးတယ်ဟုတ်ပါတယ်ကျွန်တော်ဟာအတ္တကြီးပါတယ်မာနလည်းကြီးပါတယ်စင်ရဲသားမာနမျိုးပေါ့အရာရာနဲ့ရှင်လာရင်လေကျွန်တော်မာနတွေအတ္တတွေကိုရှေ့တန်းတင်တတ်တဲ့လူစားမျိုးပါကျွန်တော်ဟာကျွန်တော်မလုပ်ချင်တာတွေလုပ်ချင်တာတွေအတက်လဲခေါင်းမပါတယ်ကျွန်တော်ဟာကျွန်တော်ပေးသလောက်ပြန်မရဘူးဆိုတဲ့အတွေးနဲ့လူအချို့ကိုလွတ်ချခဲ့ဘူးပါတယ်ကျွန်တော်ဟာကျွန်တော်ကိုကျွန်တော်ပဲအချစ်ဆုံးမလို့အခြားသူတွေကိုဘဝနဲ့ချီပြီးချစ်ပေးနိုင်လောက်တဲ့တတိမျိုးလည်းမရှိပါဘူးအယိုးသားဆုံးပြောရမယ်ဆိုရင်တချင်ကတော့ရှိကောင်းရှိခဲ့ဥပါတယ်ဒါပေမဲ့လည်းအခုထိကျွန်တော်လူတစ်ယောက်ကိုတကယ်ချစ်မိသွားတဲ့ခါမျိုးမှာသူ့အတွက်အတ္တတွေမာနတွေကိုလွှတ်ချမိသွားတာပါပဲဘဝနဲ့ချီပြီးချစ်ပေးဖို့ယူသွပစ်လိုက်ဖို့ကတော့မသေးချပေမဲ့ပေါ့ကျွန်တော်ကိုထိခိုက်စေမဲ့ခံစားချက်မျိုးကိုတက်နိုင်သမျှရှောင်ပါတယ်မရှောင်နိုင်လို့တဲတိုးမိပြီဆိုရင်လေဘယ်ချိန်မှလွတ်ကျတင်တယ်လဲဆိုပြီးအလိုလိုအောင်တော့ကအလွတ်လွတ်ပြီးသားဖြစ်နေခဲ့ပါတယ်ပြီးတော့ဒီတောက်သုံးမကြတဲ့ခံစားချက်တွေကြောင့်ငါအဖိုးတန်အချိန်တွေကုန်ဆုံးစေတာငါကိုငါပြိုလဲပျက်စီးတာဆိုပြီးတောက်ကြီးတောက်ကျင်နိုင်စွာနဲ့ပဲကိုပြန်လဲတိဆောက်ဖို့ကြိုးစားတတ်ပါတယ်ပြိုးသူ self love